ဘုမနာစလီနေနေရကပ္ပစီကျူပြီးကျူကာဝထင်းသိမ်းနေဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီနေ့ကဘာလို့ဖြစ်ပေါ်လာလဲဘယ်ချင်းဆက်လဲဆိုတော့ကျွန်တော်အနေငယ်အချင်းချင်းပြောပြရရတယ်ကပ္ပစီကျူသွေးကျူကာဝထင်းသိမ်းနေဟာ1990ခုနှစ်ကစပြီးတော့အပီပီဆိုင်ရာစီယူသွေးကျူအဖွဲ့ကြီးနဲ့ကပ္ပကျန်းမာရေးအဖွဲ့ကြီးကကဘာပေါ်မှာစီယူသွေးကျူဟာပြည်များခွာမှုဟာအရင်များနေတယ်ဒီဆုံးမှုတွေများတယ်ဒုက္ခိတဖြစ်မှုတွေများတယ်ဒါကြောင့်ကဘာလုံးနဲ့ဆိုင်နေဒီကဘာလုံးဒီစီကျူသူကျူနဲ့ပတ်သက်ပြီးတော့ဒရီထားတင်နေဒရီမူတင်နေဆိုတဲ့ရည်ရွယ်ချက်တွေနဲ့ကျွန်တော်တို့က1990ခုနှစ်ကစတင်ပြီးတော့နှစ်စဉ်ကျပလာတာဖြစ်ပါတယ်2006ခုနှစ်မှာကျွန်တော်တို့နိုင်ငံတကာဖွဲ့စည်းဖြစ်တဲ့ကဘာဖွဲ့စည်းဖြစ်တဲ့ United Nations လို့ခေါ်တဲ့ကဘာကုလသမဂ္ဂနေကြီးကနေပြီးတော့အော်ကာဝဲစီကျူသူကျူကာဝဲတင်းတင်းနေရကဘာလုံးနဲ့ဆိုင်နေဒီကဘာလုံးကဒုက္ခတွေခံစားနေရတယ်ထို့ကြောင့်ဒီနေ့ကိုကျွန်တော်တို့က United Nation Day ဖြစ်နေတတ်မှတ်တဲ့နိုင်ငံတကာနဲ့ဆိုင်နေဆိုရွေးချက်နဲ့2006ခုနှစ်မှာကျွန်တော်တို့ကထွေထွေဒီလာကကြီးမှာစုံပြတ်ချက်ချခဲ့ပါတယ်ထို့ကြောင့်2009ခုနှစ်ကစပြီးတော့ CEO သူယူကာဝဲထင်းသိမ်းနေပြီကုလသမဂ္ဂနေဟိုရ United Nation Day အနေနဲ့ကျွန်တော်ကျင်းပခဲ့တာဖြစ်ပါတယ်အဲ့တော့ဘာလို့လိုမလားစလီယန်ကြီးကိုကျွန်တော်တို့ယူရလဲလို့ပြောရင်ကျွန်တော်တို့စီယိုသီယိုကဝတ်တင်းတဲ့နေရာမှာအင်မတန်ရေးပါတဲ့ insulin hormone ကို1922ခုနှစ်မှာစာဖရက်ဒရစ်ဘိန်းင်းဆိုတာက Charles Babbage ဆိုတဲ့လူနဲ့ပေါင်းပြီးတော့တွေ့ရှိခဲ့ပါတယ်ဒီ insulin hormone တွေ့ရှိခဲ့တဲ့နော်စာဖရက်ဒရစ်ဘိန်းင်းကိုဂွန်ပြူတာအပြင်သူရဲ့မွေးနေ့ဖြစ်တဲ့လိုမလားစလီယန်ကြီးကိုကပ္ပစီယိုသီယိုကဝတ်တင်းတဲ့နေလို့ကျွန်တော်တို့နော်ကျပအမီတက်ပြီးကျင်းပခြင်းဖြစ်ပါတယ်ဆိုတော့ဒီနေ့ရောက်တဲ့ရောက်တိုင်းနိုင်ငံတော်မှာနော်မနစ်ကတိ2019ခုနှစ်ကစလို့ဆိုလို့ရှိပေါ့နော်ဖွဲ့ဝင်နိုင်ငံပေါင်း160မှာလူပေါင်း1ဘီလီယံလောက်ကျွန်တော်တို့ဒီကျွန်တော်တို့ဒီစီယူသွေးကြိုးအထိမ်းမှတ်နေ့ကိုကျွန်တော်ကျင်းပတာကိုမတန်းတင်လာတာတွေ့ရှိရပါတယ်ဒီလိုနေ့ရောက်တိုင်းဒီလို short video message ရေးပီတူတူတို့ကိုကျွန်တော်တို့နော်ပြောပြမယ်နော်ဟောပြောဆွေးနွေးပွဲတွေကြားတယ်တော့ TV ရေဗီဒီယိုတွေရနေပြီးတော့ကျွန်တော်တို့ကဆွေးနွေးပွဲတွေလုပ်ကြတယ်နောက်တစ်ခါလူလူလမ်းလျှောက်ပွဲတွေလုပ်ကြတယ်နော်ကျွန်တော်တို့ကထိမ့်မှန်နေတဲ့အခမ်းအနားတွေရန်သမရိတွေဆောင်ရွက်ကြတယ်ဒီလိုမျိုးတွေဆောင်ရွက်ကြတာကိုကျွန်တော်တို့တွေ့ရပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာလည်းယနေ့ပေါ့နော်အာကျွန်တော်တို့အနေနဲ့ဒီအခမ်းအနားကိုကျွန်တော်တို့ကျင်းပသွားမှာဖြစ်ပါတယ်အခုကျွန်တော်တို့ဒီနေ့နော်တင်ပြထားတဲ့ဗီဒီယို message တွေကတော့ကျွန်တော်တို့မြန်မာနိုင်ငံစီးလို့သူတို့ရှိနေပညာရှင်များတင်နေကျွန်တော်တို့ဟော်မုန်းပေးရပညာရှင်များတင်လို့ပူပေါင်းပြီးတော့ပြည်သူတို့ကိုပြည်ပညာဖြန့်ဝေဖို့အတွက်ကျွန်တော်တို့စီစဉ်ဆောင်ရွက်ကြတာဖြစ်ပါတယ်။ဒါကြောင့် 2020ကမ္ဘာစီးပွားသီးချိုကာကွယ်ရေးထိန်းသိမ်းနေ့မှာအမတ်တရားပြချပွင့်ရတဲ့အကြောင်းထူးကျေးဥ်တင်ရှိပါတယ်။ပြည်သူတို့အားလုံးစီးပွားသီးချိုအနေနဲ့မှကျေးဇူးတင်ကြပါစေလို့ဆုတောင်းရင်ညီကုန်းချုပ်ပါပါတယ်။ကျေးဇူးများကြီးပါညီ။